premium ချစ်သူများအတွက်သူမဲတန်းချီကန်ဆာမဲ့အစီအစဉ်စတင်လိုက်ပါပြီ promotion အမှတ်သားပါ premium 3 in 1 premium noodle တွေအထူးစုကြီးသိန်း900တစု300သိန်း300စု100သိန်းစု90စုတသိန်းစု900စုတို့အပြင်အထုပ်သိန်း5ရုပ်ပါဝင်တဲ့စူပေါင်း17သိန်းကျော်ကိုချက်ချင်းတော့ချက်ချင်းကန်ဆာနိုင်ပါတယ်ကန်ဆာမဲ့ကာလကတော့ January 2018မှ March 2018ထိဖြစ်ပါတယ်ဒိုတာနီဒိုမြန်မာပြည်မြန်မာတို့ရဲ့ premium coffee လို့ရှင်တဲ့မှာကြတော့အတူကဟန်ဆောင်လို့မလုတ်တက်ဖဲနဲ့ဆိုပြီးတော့အဲ့လိုမျိုးကြီးပေါ့နော်မလုတ်တက်တဲ့ပုံစံမျိုးကြီးစမ်းလုံနေရတဲ့ပုံစံမျိုးဖြစ်မှာဆိုတော့အဲ့ဒါကြောင့်မျိုးကြည့်ပြီးတော့သိကျင်ရုပ်ဆောင်ဆိုးပြည့်တစဉ်ဟာမျက်နှာဖုံးများရုပ်ရှင်ဇက်ကားထဲမှာအလပြင်းဆိုင်မှာအလုပ်လုပ်တဲ့မိန်းကလေးတယောက်အဖြစ်တယောက်ဆောင်ရမှာဖြစ်ပါတယ်။ဇက်လန်းနဲ့ကိုက်ညီမဲ့ character အတိုင်းတယောက်ဆောင်ရှင်တဲ့အတွက်အလပြင်းနဲ့နီးစနစ်တွေတင်ယူနေတယ်လို့ဆိုပြည့်တစဉ်ကပြောပါတယ်။ဒီကားမှာကတော့အဲ့ဒီ specific character အဲ့လိုမျိုး beauty salon မှာအလုပ်လုပ်တဲ့မိန်းကလေးဆိုတဲ့အခါကျတော့အထူးကတော့ကိုရဲ့ဘယ်လိုလဲဆိုတော့နီးကိုရဲ့အိမ်မှာခေါင်းလျှော်တယ်ခေါင်းလျှော်တယ်ဟို driver မဟုတ်တယ်ဒါကပုံမှန်ပဲနေနော်လုတ်တက်တယ်ဆိုပေမဲ့တကယ်တကယ်လည်းသူများကိုသွားပြီးတော့အဲ့လိုလုပ်ပြရတဲ့အခါကျတော့ခေါင်းလျှော်မှာလည်းသူ့ assistant ရှိတယ်နောက် driver ဆိုတာအစား assistant ရှိတယ်ဟိုတိုင်တာအစားပေါ့နော်အဲ့လိုမျိုး assistant တွေရှိတယ်အဲ့ခါကျတော့ဟိုဘယ်လိုပြောရမလဲဆိုတော့လုတ်တက်တဲ့သူနဲ့မလုတ်တက်တဲ့သူနဲ့ကကျတော့နည်းနည်းကြည့်ရတာကွာအဲ့ခါကျရင်လည်းလုတ်ရှင်ထဲမှာကျတော့အတူကဟန်ဆောင်လို့မလုတ်တက်ဖဲနဲ့ဆိုပြီးတော့အဲ့လိုမျိုးကြီးပေါ့နော်မလုတ်တက်တဲ့ပုံစံမျိုးကြီးစမ်းလုံနေရတဲ့ပုံစံမျိုးဖြစ်မှာဆိုတော့အဲ့ဒါကြောင့်မျိုးကြည့်ပြီးတော့သိကျင်တာစူပြည့်တစဉ်အနေနဲ့ဒီဇက်ကားအပြင်နောက်ထပ်ရုပ်ရှင်ကားကြီးတွေထပ်ရိုက်ဖို့ရှိတဲ့အကြောင်းလည်းပြောပြခဲ့ပါဗျာ။ဘောနော်မိန်းကလေးနဲ့ပုံများတယ်ပြီးတော့မိန်းကလေးဟိုနေရာလေးနဲ့ပို့ပြီးတော့များတယ်ပေါ့နော်။ဒါပြီးတော့ကိုယ့်နေရာနဲ့ကိုယ့်လုပ်ွက်ကလေးနဲ့ရှိတယ်။အဲ့ခါကျတော့ဦးမေဦးလည်းယူတယ်။အဲ့ဒါကြောင့်မလို့ဒီကားလေးကလည်းလိုက်လို့ရှိရင်အကောင်းဆုံးဦးမေဦးလည်းဦးစပြည့်တို့ကိုကျန်နေပေးနိုင်မယ်။အကောင်းဆုံးစပြည့်တို့လည်းကြိုးစားမယ်လို့ဟာ။ကမ္ဘာဖလားဆိုရယ်ကားမရရပြရတယ်ဥစားစပြည့်တကယ်ပေါ့နော်တကယ်ရိုက်ပြီးရောအမှန်တကယ်ရဲ့နည်းနည်းလေးခက်ခဲရှိရင်တော့အခုစပြည့်ကလည်းဒီ3လပိုင်းမှာဒီကားစုံနေနိုင်မှာဆိုတဲ့အခါကျတော့ဒီကားပုံမှန်ပဲဖြစ်မှာ